အားလုံးမင်္ဂလာပါကျွန်တော်မင်းခန့်ပါ body transformation ကို coach လုပ်ပေးနေတဲ့ trainer တယောက်ဖြစ်ပါတယ်ကျွန်တော် Bojay Fitness Center နဲ့ Bojay Academy trainer တင်နေလဲဖွင့်လာပါတယ်ဆိုတော့ကျွန်တော်ကလောလောဆယ်လက်ရှိမှာကျွန်တော်ပြိုင်ပွဲရှိတဲ့အတွက်ကျွန်တော်အပြင် PTD တော့ကျွန်တော်နားထားရပါတော့ကိုလာပိုင်းလောက်မှာစပြီးတော့ကျွန်တော်အပြင် PTD ကိုကျွန်တော်ချိန်မှာပြန်ပြပေးမယ်ပေါ့နော်ကျွန်တော်လက်ရှိ PTD အားလုံးကိုလည်းကျွန်တော်ရဲ့တပည့်တွေနဲ့ကျွန်တော်ခဏလွှဲထားပါတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီနေ့က online coaching နဲ့ပတ်သက်တဲ့ကိစ္စလေးကျွန်တော်ပြောချင်တာကျွန်တော်ရှိမှာဆိုရင် natural body transformation တွေ healthy lifestyle body transformation တွေအဲဒါမှမဟုတ်လို့ရှိရင် communication ပေါ့နော်ပြိုင်ပွဲပြိုင်ဖို့အတွက်ကိုကျွန်တော်ရှိမှာ body transformation ကို online coaching ယူထားတဲ့သူတွေကိုကျွန်တော်ပြောချင်ပါတယ်အဓိကကတော့ပြိုင်ပွဲဝင်ကစားသမားတွေကတော့အများအားဖြင့် check in ဝင်ပြတယ်ပေါ့နော်ဆိုတော့ကျွန်တော်ရှိမှာဆိုအခုတော်တော်များတယ်ဒါ online coaching နဲ့ပတ်သက်တဲ့ဟာတွေဆိုရင်မနေဘူးပေါ့နော်ဒါတောက်လျှောက်ပဲပေါ့နော်ကျွန်တော်အလုပ်ကအများကြီးရှိတယ်ဒါပေမဲ့အဲ့မှာပြဿနာကဘာဖြစ်လဲဆိုတော့ကျွန်တော် online coaching ပေးတဲ့အခါမှာကြာရင်ကျွန်တော် training program ပေးတယ်ကျွန်တော် meal plan ပေါ့နော် meal plan ပေးတယ်ပြီးလို့ရှိရင် supplement guide တွေပေးတယ်ပြိုင်ပွဲပြိုင်တဲ့ competitor athlete တွေအတွက်ကြာရင်ကျွန်တော် gear cycle guide ပါကျွန်တော်ပေးပါတယ်ဆိုတော့အဲ့ဒီမှာတချို့တွေက program ဝင်ပြီးသွားရင် check in မဝင်ကြဘူးစနေပတ်ပေါ့နော် 12 week program ကိုကျွန်တော်လက်ရှိ5သိန်းပဲယူရတယ်။ 12 week စနေပတ်လုံး3လကိုကျွန်တော်5သိန်းယူတယ်။အဲ့ဒီထဲမှာ diet plan တွေ training program တွေ supplement guide တွေ gear cycle guide တွေကျွန်တော်အကုန်ပါတယ်။တနည်းဝင်နေတိုင်းကျွန်တော် check in ဝင်ခိုင်းတာ။တောင်းရင်ကဘာလဲဆိုတော့ဒီ training program ကတော့ဆော့ရတာဒီစနေပတ်လုံးဒီတိုင်းပဲဆော့ရအောင်ပြည်တယ်။ကျွန်တော်ရေးပလိုက်တဲ့ main plan ဒီစားနိုင်လား။ဒါမှမဟုတ်ရှင်မစားနိုင်ဘူးလား။ပုံနေလား။ဒါမှမဟုတ်ရင်ဘိုက်ပိုစားလားဆိုတဲ့ဟာတွေကိုကျွန်တော်သိဖို့လိုအပ်တယ်။ဒါမှကျွန်တော်ကပြီးရင်ခန္ဓာကိုယ်ပြောင်းလဲမှုကိုကျွန်တော်ခြေရာခံလို့ရမှာ check in မဝင်ဘူးဆိုရင်ကျွန်တော်အဲ့ဟာတွေကိုလိုက်လို့ပြီးလို့ကမလွယ်ဘူးဖြစ်နေအဲ့တော့ကျွန်တော်ရှေ့ကနေ online coaching ယူထားတဲ့သူတွေအဲကျေးဇူးပြုပြီးတော့ကျွန်တော်ကိုဒီဟာပေါ့နော် check in လေးတွေဝင်ပေးကြပါနော်ကျွန်တော်ဒီ Mainhand Body Weighting Coach ကနေပြီးတော့ Online Coaching ယူရတဲ့သူတွေကျွန်တော်နဲ့ဒီ Body Transformation Coaching ယူရတဲ့သူတွေ check in ဝင်ပေးပါ Lifestyle Coaching ဖြစ်ဖြစ်များသောအားဖြင့်တော့ကျွန်တော်ရှေ့မှာ Japan, Korea, Singapore, UK များပါတယ်ပြည်တွင်းကတော့နေပါတယ်ပေါ့နော်အဲပြည်ပနိုင်ငံမှာရောက်နေတဲ့ညီလေးတွေလည်းများတယ်အကယ်၍ပြည်ပနိုင်ငံကိုရောက်တဲ့ညီလေးတွေအနေနဲ့အလုပ်ငန်းကိစ္စတွေကြောင့်တနင်္ဂနွေနေ့မှာ check in မဝင်နိုင်ဘူးဆိုလို့ရှင်လည်းတပတ်ကိုတစ်ချိန်တော့check in ဝင်ပေးကြပါဒါမှမဟုတ်ကျွန်တော်ကအစားအသောက်နဲ့ပတ်သက်ပြီးတော့ weekly adjustment လုပ်လို့ရမှာဖြစ်ပါတယ်အဲ့တော့အားလုံးကိုကျေးဇူးတင်ပါတယ်